须来，陪前面必须来。ဒီတိုင်းမဲ့စိတ်แทบပါလို့လာပြောမယ်ဆိုရင်တင်သားအိတ်ထဲမှာကအရင် main character တော့မဟုတ်ဘူး main character ဒီ project ကြီးအဖွဲ့ပေါ့နော်သူတို့ကဒီကောင်လေးတွေဆိုတော့ဒါကွာ support လုပ်ပေးရတဲ့သဘောမျိုးပါပဲဟိုဒီနှစ်ထဲမှာတော့ကားရိုက်တွေပေါ့နော်ကားရိုက်တွေတင်သားပူရိုက်မယ်စကားရိုက်တွေရိုက်မယ်ပြီးလို့ရှင်ပွဲတက်လေးလည်းဂျူစားဂျူစားရှိရပေါ့နော်အဲ့လိုကြော်ညာရိုက်လေးလည်းရှိရပေါ့စလင်းနေရန်ကုန်မှာပဲရှိမှာပန်းစီလာပြီလို့လားအိမ်လေးစာရောပြောထားရမလားငငယ်တော့ကယူတာပေါ့နော်ချစ်သူကြီးသားရှိရဲ့ချင်းတော့ပန်းစီတွေပေးချောကလက်တွေလဲပြူအဲ့လိုမျိုးရှိရအောင်ဒါပေမဲ့အခုချိန်ကျတော့ဘာမှမဟုတ်တော့ဟုတ်အဲ့ဒါလေကိုယ့်အတွက်ကိုယ်အလုပ်ကိုမိဘကိုဟွာဖန်နေကိုယ်တငယ်ချင်းနေဒါတွေပဲအရေးကြီးရောဆော့လေဒါလို့ချစ်သူရှိခဲ့တယ်ဆိုလို့ရှင်နာမအဲ့ချစ်သူနဲ့အတူတူနေနေရတဲ့အချိန်တိုင်းကဗလန်တိုင်းဒေးပဲလေအဲဗလန်တိုင်းဒေးမှာမှဟိုမပြောမရွှင်ရအောင်ဆိုလို့ရှင့်လဲဒါဘာမှအတိတ်ပဲမရှိဘူးဗလန်တိုင်းဒေးမလို့ရဲဆိုပြီးထူခဲ့ပြီးတော့စိတ်ခံစားမှုလည်းအဲ့လိုမျိုးရှိပါဒါတော့ဟိုအချိန်ခါလိုက်ပြီးဝေးရတာပေါ့နော်ဒါကလည်းမြများပေါ် respect ထားတဲ့အနေနဲ့ဒီကိုဟိုအားပေးတဲ့ပရိသတ်တွေ fan meeting ဆိုတော့လေကိုချင်နိုင်လို့မရဘူးလေပရိသတ်တွေကို respect ထားတဲ့အနေနဲ့ဒါလုံးလုံးချုံမဲ့ဝတ်တာပါအဲဒီလိုမျိုး sexy ဝတ်ရတဲ့နေရာဆိုလို့ရှိရင်တင်းသားမယူချက်ပိုင်းမရှိဘူးဝတ်ပေးရတယ်ပေါ့နော်အဲ့ဒါလေးကိုတော့တင်းသားကိုချစ်တဲ့ပရိသတ်လေးတွေနားလည်ပေးစေချင်ပါတယ်